Pya Myaso Yadana, Pya Myaso Yadana, Via Sangadale Myaso Yadana Uswato, Yadana Myaso Bane Gwatsya, the Maru Tila Go, the Mari Go, Pinya Go Lugo, Ayo Bue Alo Tambi, Yipeka Doja Yanka. Taking a meditation while sharing in a place that may not only help you cope with the stress of coronavirus, ကျောကျော်ပြီးတော့ထပ်ခါထပ်ခါပြောနေတယ်ဆိုတာအရေးကြီးလို့လင်းနေစေချင်လို့နားလားညမာလို့ရထုံးလာတာညမာလို့ရထုံးလာတာတရားဆိုငါတည်ပြီးသားကြီးပါကွာလို့သူကအဲ့လိုနားထောင်တယ်နားထောင်နေပြီးပါတစ်ခုမှမစွဲဘူးနောက်ဆုံးတော့ဘယ်လိုဖြစ်နေလဲဆိုတာဆင်းနီးတို့နဲ့ကုတာတော့ယောဂတဲနေတယ်လို့လည်းပါဆင်းနေမှမတူတော့ဘယ်လိုဖြစ်သွားလဲအဲ့ကြောင့်ဘုန်းကြီးခဏခဏကျွန်တော်ကလေးကတာဝိတက်ကတာဝိစာလာအောင်တော့မ
When this you go to are, but Thomas said the Tawidaka. A Pramasi, a Tawidaka, who Kunal and Yamatele, 2 years ago, Tawisada. No, Tada Dure Nale or Bione, no Pony, Pony, the monastic man who set style, a Kraman, a Kaikala, Makaikala, and not a wife. Timalure, Baligrama, the Marina, Nala. Then a bullet changes you. เตยแลหลุเตยแลไล่ในมาบ่ตัวตัวกะเลทิงอันนั้นแท้ๆเจอแล้วแม่จ้องปู่อะไรเลยสรุปถ้าบ่ว่าสาถะไม่ได้แล้วตะถ่าเปาะๆตัวได้โอเคครับไอ้เจ้าครามมาเลยกูพ่อนี่กูจะไปมาเต็นน่ะญาติมาเลยนาแลกูญาติมาโลเปลี่ยนในตัวเว้เต็นน่ะเออเสียตัวละมันเนาะตะวิตกะสอสิทธิ์ใส่หมู่ตัวก็ไอ้ที่ตะวิตกะเลยที่ใส่ในตัวนี่ดิโลเว้เมียน ໃສ່ໃນດ້ວຍແລະໂຕໃສ່ລູກໄປຕະວິດກະໃສ່ລູກສະບາບຍາມາລຽຕະວິດທໍດາໃສ່ໂຕເດໂຕດາໃສ່ໂຕເດລູກດົມຫມິໂອບໍ່ລະບໍ່ລະມາດຽວແນ່ເອລູຊິເດພຸນຍີໂລດີເນດາຊະກະລຸນາໄດ້ຖ້າແລະກະຈະເອລູຊິເດຕະວິດແມ່ເອລາບໍ່ນ້ຳແລະແດດຢູ່ເດອາດາຍແລະລູກແນ່ເບດາລະລູກກວ່າພະມານີ້ມາໄກກໍມາໄກແດດຢູ່ເອລາເອລາລະລູກໂຕຍໂອນໍກະອະໄຕຂໍລູກຢູ່ວ່າກວ່າຈະຍັງພຸນ
ยะทาปิติปิโกนามานิเลยยโตตะนะติมิเกตัสเสวายังพุทธะปุตโตยุทธะโยโกวิปัตตะโกติปาลีโอสีทะนะยะทาปิติปิโกนามานิติปิโกนามาจาเตโซเรตัตตวาติ
Idhidhidhu bhagavate nukharuku bhuta parma bhuta priyashindhi vasakruna shita mita abhyen ocharo muge bhavidhati. ตุปสัตตะตาเรติโลดาเปียวมะปะแกยินพุทธะเยปสัตตะตาเรติโลเปียวมะปะแกยินพุทธิโลเปโลมะเลอาทุฏฐะมะเลโมอาทุฏฐะเลเปโลยินยองทิริมิมิอาทุฏฐะปะมะอะกุเปียวเนรากะเนาะยะถาปิทีปิโกนามะทีปิโกนามะจาติสุเรตัตวะทีเด้เนาะจาติสุเรตัตวะทีเด้นี่ นี่เลยไอ้ตัวชมพูแท้มาอ้าวไปแล้วชมพูแท้มาปุ้งไปแล้วมามีเกตาบ่ก็ตนติยถาพันธะเกตุเด้เนาะจ้าจ้าติหาตาก็ชมพูแท้ก็ปุ้งไปแล้วตาก็พันธะโลเว้เด้ตัตเทวายันตัตเทวะทั่วอยู่ดันละเองเนาะตัตเทวะทั่วอยู่ดันละเองยุทธะโยก็วิปัตตนาตติปัฏฐานอาเชขันธ์ก็วิปัตตนาก็อ้าถุณีโดพุทธะปุฏฐะ พระญาติปิตาတော်ตมิတော်တို့ดีเด้เนาะพุทธปุฏฐะพระญาติปิตาတော်ตมิတော်တို့ดีจิตติมาพุทธปุฏฐะတော်ตรงถ่าเด้บะตู่ก็ตรงถ่าเด้บะเหยอติว่าองค์ติว่าเจนเนี่ยตัวพุทธปุฏฐะတော်ตรงถ่าล่ะบ่ป่ะครับเอ้บะตู่แลยุทธะโยโกเด้ยุทธะโยกะสรุปตรีฐานฉีกันเนี่ยวิปัตตนาเตียะโกอาถุณีจักก่อเนาะพุทธปุฏฐะพุทธปุฏฐะสรุปล่ะ ตาတော်ตมิတော်ดิโลเนี่ยบุทธะอิตาတော်ตมิတော်เนี่ยดิโลได้ไปยาได้ล่ะเออว่าตรีตรีวิฑันฉีกันเนี่ยวิปัตตนาอาชุบเสร็จตัวนี้ก็บาลุขอล่ะเนี่ยบุทธะอิตาတော်ตมิတော်เนี่ยก็ขอล่ะเด้ไอ้นี่บุทธะอิตาတော်ตมิတော်เนี่ยนี่เบลุอาชุบจักมาเลยสุดอ้าจาติกะชมโพลิมาโกวงพี่တော့ตาတော်ก็พ้านเลยอาชุบตะโลอาชุบจักยะเมโลดิโลญ่อนท่าล่ะเอริสกาลีก็พุ่นเนี่ย ဣတိဣဒ္ဓဘဂဝတေတို့ငါတို့ကိုယ်ဝေသောဘောဓမ္မပုဒ်တရားရှင်သည်ဝါစာကရုဏာရှိဌာနိတာအဖြင့်ဟောကြားတော်မူခဲ့ပါသည်တည်းအဲ့တော့ဒီနေရာမှာသူပြောတာကမိအောင်ဆောင်ဖန်းနော်တားတော်ဘောပဲအားစိတ်ပါတဲ့ယောဂီဟာယောဂီလုပ်တဲ့သူဟာ ပေါ်လာမဲ့ခန္ဓာ၅ပါးတဘာဝကအနာပါဏဝင်တဲ့ထွက်တဲ့ဒီလိုချောင်းချောင်းပို့လေးမှာဝင်သည်ထွက်သည်ဝင်သည်ထွက်သည်နဲ့စောင့်မယ်နော်ဝင်သည်ထွက်သည်ဝင်သည်ထွက်သည်နဲ့စောင့်နေမယ်အဲ့လိုစောင့်နေရင်လည်းပေါ်လာမဲ့ခန္ဓာ၅ပါးတဲ့ကတဘာဝနော်ခန္ဓာကိုယ်ပဲကဘယ်ပေါ်မလားမျက်စိကဘယ်ပေါ်လာမလားနားကဘယ်ပေါ်လာမလားနှာခေါင်းကဘယ်ပေါ်လာမလားထွားလိုက်ချောင်းပါထွားလိုက်ချောင်းပါတဘ
ကျောင်းကနေမနေ့ကဘုန်းကြီးပြောခဲ့ပြီမြတ်စွာဘုရားကျောင်းမှာစောင့်ထားလို့သင်ထားတယ်နော်လိုက်မှာဖန်တယ်မကြလားကျောင်းမှာလိုက်ထားရင်မောတယ်စောင့်ထားရင်တက်တာဒါပေမဲ့ယောဂီများကစောင့်ထားမှလည်းမသိဘူးလိုက်ထားမှလည်းမသိဘူးကျောင်းမှာမောတယ်ပြချွေးတွေကိုပြန်လာတယ်ပြချွေးလို့ကိုယ်စင်မပြေဘူးပြဆိုတယ်အဲ့ဒါကဘာလို့ရှုနေမှလို့လားမားတယ်မားတယ်ကျက်တရီတာနော်ဒါလေးကိုရမိအောင်စောင့်ထားမှာပန်းမားလေးမိအော
Buddha, Buddha, Yoga, Yoga, Ubatako, Tatiwa, Tujare, Latugin, Yoga, Yoga, Ubatanadia, Atu, Nijare, Buddha, Buddha, Loko, and Buddha, Yataro, the middle of the Yogi, they are. Any chat in the way, a lot of Jim, we are, Nara. Eroma, when they chongo, Tote, Chongo, whenever the Chongolian is dali, when they did in a tiny make, time, and a pony, and that they will be your dog. Yes, he lived for while he made. ပြောအဲ့ဒီဟိုအားလည်းပြန်လာလိမ့်မယ်ခုနကပါလာတဲ့တာဝန်ကြီးကတာဝန်ဆရာကခဏနေဖို့ဒီအလို့ဆိုခိုင်းတော့မှာနော်အဲ့ဒါကရရနေရမယ်စာသားတွေမျက်စိလေးပေါ်ပေါ်လေးမိတ်မယ်မိတ်ပြီးတဲ့နေဝင်တဲ့တိထွက်တဲ့တိချုံမှုလေးကနေထိုင်ဆောင်မယ်
When they be, twat that be, when they be, twat that be, any chocolate, any time, some man. ไปถ่าว่าเนี่ยไมโครโฟนนี่ขณะไปถ่าเนี่ยบุญญีบักก็อตันจ้าเห็นยาเลยขณะนี้มาโกเลจะมาไปถ่าเนี่ยเนี่ยปัดไปแล้วโหเจียเราไปถ่าว่าเออดิกะโยคีลงเนี่ยพญาตาတော့ตมี้တော့เนี่ยพุทธะไอ้ตาတော့ตมี้တော့เนี่ยเนี่ยเจ็ดติชื่อว่าเลยวิปัสสนาอาทุฏฐะตัวเวพุทธะปุฏฐะปุฏฐะไอ้ตาတော့ตมี้တော့เนี่ยแล้วต้องถ่าเลย คนหน้าก็พยายามจะจ้องสอดตมาพุทธะตาตมิโรมะหุบุคนหน้าก็ไม่ปฏิบัติองค์ดีเวทโทนี่แหละพุทธโกรจีนี่ป่าวมะโกรจีนี่ป่าวไอ้ระเนี่ยพุทธะปุฏฐะมะหุบุพุทธะตาตมิโรมะหุบุไอ้โนนาแหละขึ้นแต่แกสอดตานี่ပြောล่ะวิปัสสนาอาทุฏฐะตูตาละเยพุทธะเยพุทธะพุทธะเยตาตมิโรนี่โหลเตียนล้าตาเลยชี้จุตาเลยไอ้ละมาเนี่ยพุทธะตาตะเป็ดอมวยกันตาตะเป็ดขึ้นมาก็มะหุเตมะตินได้หาเลยชอบลงพี่รออะไรเลยซวยนี่ป่าว အဲ့တော့ဝင်တယ်လေးကိုတည်ပြီးတော့ဝင်တဲ့ချုပ်ဘုကဆောင်းမယ်ထွက်တဲ့ကိုတည်ပြီးတော့ထွက်တဲ့ချုပ်ဘုကနေဆောင်းနေမယ်အဲ့ဒါလို့နော်စိတ်ကိုစိုက်ထားပါအဲ့ဒီဝင်တဲ့စိတ်ကိုပထမဆုံးသွားလိုက်တဲ့စိတ်ကလေးကိုတဝိတက်ကဒီလိုခေါ်တယ်အမှန်တော့ဝိတက်ကဆိုတာတွေးပဲဝိစာရဆိုတာအကျံစီတာပဲသူကအတွေးနဲ့အကျံနဲ့ဘာမှသိမှမထူးဘူးအရှိရှိကသွားတဲ့စိတ်ကလေးက တဝိတကနောက်ကထပ်လိုက်တဲ့စိတ်ကလေးကတဝိစာရအဲ့လိုပါဠိကိုတွဲရမယ်ရမယ်ကိုယ်ကိုယ်ရဲ့ဖြစ်စဉ်နဲ့ကိုက်ပြီးတော့သိနေရမယ်အဲ့လိုသာပေတံရတာဘယ်နေရာသွားသွားဒီဖွဲ့ကမားစရာကြောင်းမရှိဘူးဘယ်ကဘာသွားသွားเนาะဒါကြောင့်ဘုန်းကြီးပြပါမှလည်းဒီကိတ္တာတွေကပြောရတယ်မနှုတ်မနှုတ်ဘယ်တရားပြဆရာနဲ့အတော်အတော်ဒီတိုင်းမဟုတ်ရင်တော့ sorry ပဲเนาะဒီတိုင်းမှာမဟုတ်ရင်တော့ sorry ပဲ ရတဝိတကက initial application တဝိဇာရက sustain application နောက်ထပ်ဒီဝင်သက်ပေါ်ထပ်ထပ်ရောက်နေအောင်သူကထိမ့်သိမ်းပေးထားတဲ့နောက်ကနေထပ်လိုက်တဲ့စိတ်ကလေးပဲအဲရှစ်စိတ်ကလေးကဝင်သက်တည်းဖြောင်းနေအောင်သွားတယ်တိတ်လိုက်တယ်နောက်ကထပ်ပြီးတော့သိဖို့ရအတွက်သဝိဇာရနဲ့လိုက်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 အဲ့မှာသဝိဇာရနဲ့တဝိတကပြီးပြီသူတို့ကိစ္စအနေအဆက်ဖြစ်သွားပြီနောက်တစ်ခါသဝိတကပြန်လာတယ် နောက်ကတာဝိဇာရလည်းထပ်လိုက်လာတယ်တကအဲ့ဒီမှာပဲသူတို့နှစ်ပေါင်းပေးစားအနေဆက်ချုပ်ပြန်ပြီတကမဝိပဿနာလေးပဲပေါ်လာတယ်ဒီမှာပဲအနာပါဏကိုဝိပဿနာနဲ့တမထဝိပဿနာရှုနေနဲ့တမထရှုနေနှစ်နည်းဆိုပြီးတော့ဒီလိုရှိနေတယ်နော်ရှေးကတာဝိတကလည်းသွားတယ်တိလိုက်တယ်နောက်ကတာဝိဇာရလည်းထပ်တည်တယ်တေးကြအောင်လို့တေးကြအောင်လို့တမထတိတမထကပ်နဲ့တူပါတယ်သူတို့ကနော်တေးကြအောင်လို့တီးပြီးတဲ့နောက်အဲ့ဒ
visited. As soon as they realize the breath, the in-breath and out-breath, through, when they try to go, they be an entertainer, through and they put these, cease to exist. Get what it, chill. Not a katawi, take a talade, when they see you. Not a katawi, sara talai lade, take a throne upon the glory, take a cease to exist, chibiane, get what it, lace up, chibiane. Any little dawi, take a dawi, sara, dawi, take a dawi, sara, when they see you, tote, see you, other little one, eh, chima. Long to the road, tell us that. Mayamana dwani de chima. Kama gong sayari la lumia. Kama gong ayoni la lumia. Eda gobe, la lumia musaritika, we waisa o yone, we waisa, la lumia, dilubia, yamalubia, yubiwame. Aya ponye, kanayoma ponye saya. Uzanabadi, that's a low one, okay. ทุกข์ขันธ์เอาต้องตันเอาเสียหมดทุกข์แล้วอยู่ท้ายเลยเอ่อเตกันนี้เราเปลี่ยนมาหมดแล้วตู่ตู่ลงอ่ะเนี่ยแหละไกษัตริย์ได้เอริเสียรอพุ่นนี้ก็เปล่าเลยอุเกลาเปล่าเลยอังกฤษตะกาตะภาวะเนี่ยกัดจี้อ่ะมั้ยสรแล้วตะบี้โดแลกขันธ์เนี่ยแหละตะบี้โดแลปาลีโหตะภาวะเนี่ยกัดจี้ได้ชื่อเลยตะคัดตะเลยจะปาลีเนี่ยเนี่ยที่ชื่อสาวเนี่ยเนี่ยแต่ไล่เปลี่ยนเนี่ยตะภาวะเนี่ยเนี่ยวิเวทตัวพี่แล้วบามานามเลยเราชื
ကိုလေအဲ့ဒါကိုဘုန်းကြီးပြောနေတယ်ကျွန်တော်လုံးထိုးတယ်လို့တာဝိတကတာဝိစကတော်နေတော့ဝိဝိစေဝဆိုတာကာမဂုံလေလာလို့မရတော့ဘူးနော်ဝိဝိစေဝမြန်မာလိုတဲ့တဲ့နားလည်းမရလာလို့မရတော့သူ့ရှိတိုင်းဆိုတော့ကာမဂုံတို့မှဒီမှာဂရမဏိကြကြပြောမယ်ဆိုတော့ဝိဝိစေဟိဝိဝိစေဟိဆိုတာပါဠိတန်ထားတဲ့သူတွေကအုံနာလေတယ်ဒါမှ ကာမဂုံတို့မှအဲ့ဒီဟိဆိုရလေဘဟုဘောခေါ်တယ်အဲ့ဒီဟိဆိုရလေကမှ from that to the ကိစ္စကဘဝိဝိစေဟိဘဝိစေဝကာမေဟိကာမဂုံတို့မှဝိဝိစကင်းစိတ်တယ်ဆိုအဲ့ကင်းစိတ်တယ်ကဘာမှမသိတော့ဘူးဘယ်လိုဖြစ်သွားလဲကင်းပြီးစိတ်တယ်ဘာလဲအဲမြန်မာလိုဖြောင်းတယ်လို့ဝိဝိစေကကာမေဟိကိုမြန်မာလိုဖြောင်းနိုင်ကြတော့ကာမဂုံလေးမလာတော့ဘူးတကယ်တော့ရှင်းသွားတယ်ဖြစ်ရ ဘာတော့လို့ဝင်တဲ့တက်ကိုတာဝိတက်တာဝိစရာတာဝိတက်တာဝိစရာနဲ့တွားလွန်ထိုးတယ်လို့တွားနေတဲ့ကမှာဝိဝိစေဝကာမေဟိကာမဂုံနေမလာတော့ဘူးဒီလိုပြောတာဒါရှင်းနေတာပဲเนาะသူ့ကိုယ်စားအဲ့လိုတာဝိတက်ကတာဝိစရာနဲ့တိတ်ချာချာရှုနေကာမဂုံလာစရာအကြောင်းကုန်ရှိတယ်ဘုန်းကြီးရှင်းပြနေတော့ခဏနဲ့မေးမှာเนาะခဏနဲ့မေးမှာဒီတရားစကားမှာဒီမနက်ပိုင်းဟာ technique explain လို့ခေါ်တယ်technique ကိုရှင်းပြတဲ့ကာလပဲရှင်းပြတဲ့အချိန်မှာရှုရှုလေးတက်ကနေအဲ့ဒါကိုရှင်းပြတယ်အဲ့တော့ဒီအချိန်ပြီးရင်သင်္ကန်းသားကဒီထက်ကရတဲ့နေရာရကိုရသွားမယ်အဲ့လိုမဟုတ်ရင်ထုံးစံတရားနာဒါလို့ခေါ်တယ်တရားနာပဲအဲ့ဒါဘာမှအကြောင်းမထူးဘူးတာဝိတက်ကတာဝိစာကသွားနေတယ်သွားနေတဲ့ခါမှာနောက်က ဥစ္စာရဲမှာကဝိဝေစေဝကာမေဟိဝိဝေစာအကုသရိဓမ္မေဟိတာဝိတကံတာဝိစာရနဲ့အဲ့လိုလာတယ်နော်ဇာရဲမှာအဲ့ဒီတာဝိတကသာဇာရဲမှာဘယ်လိုဖြစ်လာဒီမှာရှုတဲ့ခါကျတော့တာဝိတကတာဝိစာရှေ့ရောက်လာတယ်အဲ့ဒါကိုဝိဝေစေဝကာမေဟိကံကုန်နေမလာတော့ဘူးဒီလိုပြောရတယ်အဲ့တော့ခုဘုန်းကြီးမေးတဲ့ခါမှာပြန်ဖြေတဲ့ခါကျတော့ ရှုနေတဲ့ကပထမရှေ့ရတော်တဲ့စိတ်ကလေးကတာဝိဇ္ဇာတာပါဗျာအဲ့ဒီနှစ်ခုကတက္ကသူတို့ကိစ္စပြီးတဲ့နဲ့ချုပ်သွားတာဗျာအိဋ္ဌဆဖြစ်သွားတာအဲ့ဒီနောက်တစ်ခါအိဋ္ဌဆဖြစ်သွားပြီးတော့ဒီတိုင်းမနေဘူးဒီအိဋ္ဌဆဖြစ်သွားတယ်ဆိုတာကဝိပဿနာနီးကိုဆိုလိုတာပါဗျာတမထနီးဆိုရင်တော့ချုပ်သွားတဲ့ဒီကြီးကိုမလိုပါဘူးဗျာဒီလိုရှင်းအောင်ပြောရမယ်တမထနီးဆိုရင်တော့ချုပ်သွားတဲ
ဝင်တဲ့ထွက်တဲ့မှာတမထာနိဝိပဿနာနိလို့နှစ်နည်းရှိပါမယ်ခင်ဗျာနော်ဝင်တဲ့ထွက်တဲ့မှာတမထာနိဝိပဿနာနိလို့နှစ်နည်းရှိပါမယ်ခင်ဗျာတမထာနိကြည့်ဆိုရင်တော့တာဝိတကတာဝိဇာရတာဝိတကတာဝိဇာရဒီလိုပဲသွားနေပါလေခင်ဗျာနော်အဲ့လိုသွားနေတဲ့အချိန်မှာဝိဝိစေဝကာမိဟိကာမဂုဏ်တွေရလွတ်နေတယ်ကာမဂုဏ်တွေမလာပါဘူးခင်ဗျာဒီလိုတတတပြိတာအခုပြောပြနေနော်ကာမဂုဏ်တွေမလာပါဘူးခင်ဗ
ကိုယ်တာရတဲ့လောဘဒေါသလည်းမရှိတော့ဘူးဗျလောဘဖြစ်သူပြည့်စုံလို့ထည့်လိုက်အောင်သူကပဋ္ဌာန်းလက်တို့ပဋ္ဌာန်းနိဗ္ဗာန်ညာလို့သွားတယ်နော်ကိုယ်ရဲ့စာအုပ်ထဲမှာခဏလေးပြနေလေအဲကာမဂုဏ်လေးကိုမတာရတဲ့အတွက်ကြောင့်လောဘဒေါသတွေလည်းမရှိတော့ဘူးဗျအဲ့ဒီလောဘဒေါသတို့မရှိတော့ကြောင့်ကိုယ်ဝိဇ္ဇာအကုသလေဟိဓမ္မဟိထပ်ဖြစ်ပါတယ်ဗျဒါတမထာနည်းကိုပြောနေပါတယ်တမထာနည်း
ကံကုန်နေမလားဘူးကံကုန်နေမလားလို့အကုသိုလ်တွေမဖြစ်တော့ဘူးเนาะကံကုန်နေလည်းမလားအကုသိုလ်တွေလည်းမဖြစ်တော့တဲ့အတွက်ကြောင့်ဝိဝေကစဝိဝေကစစဆိုတာဖြစ်တာလေဝိဝေကစတဲ့ကမလာတော့တယ်เนาะအဲ့ဒါလို့ကံကုန်နေလည်းမလားအကုသိုလ်တွေလည်းမလာလို့ဖြစ်ပေါ်လာတော့ဒီကြတော့ဇန်းဆိုတာဟိုပိဋိဒုက္ခလို့သတ်စပ်တယ်ဒီဝိဝေကစဆိုတာအချစ်တဲ့အင်္ဂလိပ်လိုဆိုရင်နမဝိတေသနာပဲ เนาะไอ้เราตัวต้นน่ะซวยอ่ะมั้ยไอ้ที่กามกุณีแล้วมันลาโลอกุตุฤแล้วมันลาโลพวกผิดล่ะเนี่ยปิติเนี่ยทุกข์เลยป้อบาได้เปียที่รู้ล่ะมั้ยเนาะกามกุณีแล้วมันลาโลอกุตุฤแล้วมันผิดတော့ဘူးဆိုတော့ปิติလေးတွေဖြစ်လာတယ်จิตသိမ်းလေးတွေထပြင်းๆเนี่ยจีนุล่ะเนาะ
ကာမဂုဏ်နှုတ်ကင်းစိတ်တော်လို့ဒီကဲကင်းစိတ်ကဘာမှဖုန်းကြီးကိုယ်တိုင်ကောင်းကောင်းမရှင်းရဘူးမှန်ပြောရဲ့နော်ကင်းစိတ်လို့ဖြစ်နေတယ်ခုပြောနေတာကာမဂုဏ်နဲ့လက်မလားခုနဝိဝေကဇံဆိုတာလေးကိုမြန်မာတွေနားလည်အောင်လို့အနဲ့တိတ်တဲ့တဘာဝဆက်အောင်ပြီးတဲ့ခါကျတော့ကာမဂုဏ်နဲ့လက်မလားအကုသိုလ်နဲ့လက်မလားတော့ကြောင့်ဖြစ်တော့ကာမဂုဏ်နဲ့လက်မလားအကုသိုလ်နဲ့လက်မလားတော့ကြောင့
ตลอดอัธรเลยก่อนนะก่อนนะก่อนนะตะกะระจีวันตะตะลิงัดละอัธรน่ะดิโลผิดเลยตัววันตะโกตีปะเสถั่วตะโกตีปะเสถั่วดิโลน้อมท้อตะโลอัธรเลยเนาะเอ้อตะโลอัธรเลยกะตุ๊มาสิกตะมารีเนี่ยโกโกเมี้ยละละกะเจอเอริมาเบยวันตัวซะปิติทุกข์ออกละตัวตะโบจะละเวชิเลยตัวปิติทุกข์ออกอนิสสะละมีมะชุบุตัวตะมะทะตะมาตัวเอ้อก่อนจะมาจีวันตะตะชุโลดาลิผิดละละวันตะตะโกตูตองชุชุเนี่ย ไอ้หนูชุเนี่ยเนี่ยตัวตมารีนี่อาก้องไปแล้วมาปัฏฐมันสาอุปัตตมิตรปัฏฐมันสาเนี่ยก็ဝင်သွားပါတယ်ဝင်ပြီးတော့နေပါတယ်တဲ့အဲ့ဒီပိဋိဒုက္ခဝိပဿနာရှိတယ်ဆိုလို့ကျန်တာကဒီမှာဝင်သက်ထွက်သက်ကိုတမထာနေဝိပဿနာနေနည်းရှိမယ်ဒီတဝိတကတဝိစာလေးတည်းမဲ့သွားနေတယ်တမထာနေဆိုရင်တော့ခုနကတဝိတကလေးတဝိစာလေးတစုံပြတ်သွားပြီလို့ဒီမလိုက်ဘူးသူကရှုနေတယ်ပုံမှန်ပဲနောက်ပိဋိဒုက္ခလေးပေါ
ตรุตนครหาปี้เห็นเป็ดตัวได้สรุปว่าเมียนอ่อนจี้ไว้วิปัสสนาชุ่ยในละโลเอริมามาชุ่ยเจนเลยว่าวิปยาตะบี้တော့ล่ะเอริมาตัวตะวินิกะตะวิสารณะเนี่ยไปชุ่ยเลยอ่ะแบบอัศจรรย์ว่าเนี่ยเพียวันเดทะตะเลชุ่ยเลยเนี่ยเป็นรอบสุดผิดล่ะแล้วปิติปัตติติเลยจํามาเว้ยตะบี้တော့ล่ะเนาะปิติทุกข์จํามาเว้ยตะบี้တော့ล่ะวิปัสสนาชุ่ยมาเลยส่วนเลยเว้ยย่าล่ะเว้ย ไอ้တော့ဒီวิปัสสนาธรรมจ้ะတော့ปฐมฌานเนี่ยก็ตัวมาตั้วတော့ตั้วလို့ย้ายไปมั้ยตัวมาตั้วหมูปฐมฌานยีตุ้ยยะได้สึกกูเป็ดกูดิเรคชั่นเปียงน่ะเลยสู้วิปัสสนาแม็กเนี่ยโทษพี่တော့ไนบังแม็กกูดิเรคชั่นเปียงน่ะเอ๊ะแล้วก็ ถ้าเป็ดตัวน่ะตะมาจ้ะรอปฐมฌานเนี่ยก็ตัวมาตั้วတော့ตั้วလို့ย้ายไปมั้ยตัวมาตั้วหมูปฐมฌานยีตุ้ยยะได้สึกกูเป็ดกูดิเรคชั่นเปียงน่ะเลยสู้วิปัสสนาแม็กเนี่ยโทษพี่တော့ไนบังแม็กกูดิเรคชั่นเปียงน่ะเอ๊ะแล้วก็ตัวรู้ ยาเลยไอ้นี่จังเนาะปฐมฌานยีด้วยยาเลยไม่ยอมเนี่ยโดยมาปฐมฌานยีด้วยเนี่ยปฐมฌานเนี่ยก็งงเห็นเนาะเว้ยเนี่ยวิปัสสนาปิติทุกข์อเสร็จมาวิปัสสนาเนี่ยโทษเลยวิปัสสนาเนี่ยโทษพี่แล้วมานิโรธอัตถสัจจะนิพพานไปกูถือว่าชัดตาแล้วไอ้น่ะวิปัสสนานี่ตมฌานนี้นักคู่โหลมาป่ะอะกูพ้นนี้โหลอ่ะดีปฏิปทามาเราก็ปฐมฌานจ้องหมดเต็นน่ะหมดปฐมฌานนั้นดุติยฌานนั้นจตุฌานฌานนั้นที่เอาตั้วไล่กัน ဒါပေမဲ့ဝိပဿနာအဆင့်ကျတော့အဲ့ဒီကနေလမ်းခွဲလို့ရပါတယ်ပီတိဒုက္ခအဆင့်မှာဝိပဿနာမဲ့ကရထိုးမယ်ပီတိဒုက္ခလေးကိုခန္ဓာဖွဲ့မယ်ပီတိနဲ့ဒုက္ခသည်စိတ်သိက္ခာ၅၀ပဲကတစ်ခုပဲစေသိက္ခာ၅၀တစ်ခုဖြစ်တဲ့တစ်ခုစီဖြစ်နေတဲ့ကြောင့်မလို့သူတို့ကိုသင်္ခါရခန္ဓာဖွဲ့မယ်သင်္ခါရခန္ဓာဖွဲ့ပြီးတော့ဓမ္မနုပဿနာတတိပဋ္ဌာန်နဲ့ရှုမယ်ဆိုရင်အဲ့
ในบรรยากาศไทยแต่เนี่ยอารมณ์ขึ้นมาได้ในบรรยากาศจองตยาขึ้นมาได้ดีดีได้อะไรก็เอาตรงนั้นอยู่จริงจังมากนะในบรรยากาศจองเสพเสพป่าเดสวายุเลยตะคาเลยผู้นี้ในบรรยากาศขึ้นไปมีจักขึ้นไปมีเมสเซจไปไปอะไรเนาะช่วงนี้ว่าไม่เปลี่ยนไม่ว่าไม่กูนายมาเจนเราถัดกูนายมาเจนเช้านายมาเจนเราหน้ามันเนี่ยถัดชัวร์ไม่ติดติดเลย The
take a minute, sure, man. ကံပေါ်ရမလားအမှန်ပဲကံပေါ်နေမလားကံပေါ်နေမလားတော့ကံပေါ်နေကိုတာယာတွေ့တာတုံးပြန်နေလောဘဒေါသလည်းမလာတော့ဘူးအဲ့လောဘဒေါသမလာလို့ဘုအကုသလေရကျင်းသွားတယ်အဲ့ဒါကြောင့်မြတ်စွာဘုရားနောက်ထပ်တစ်ဆင့်ချဟောတယ်အကုသလေဝိဝိစ္စအကုသလေဟိဓမ္မေဟိလို့နောက်ထပ်တစ်ဆင့်ချဟောတယ်သိလက်တွေ့ကြပါတယ်သူရဲ့ တရားကိုအဲ့လိုဘုံမမြတ်တက်ခွာခွာအဲ့လိုကိုအားထုတ်ရမှာအဲ့လိုမဟုတ်ရင်ဒါဟိုခေါင်းကြီးခံစားတာအချောက်ကြီးလိုပဲလက်တယ်လက်တယ်နဲ့တကယ်ဒါမှတ်တတိရှိရှိမလုပ်ရဲဘူးလက်တယ်လက်တယ်နဲ့ပယ်တော့လို့ရောက်နေမှလည်းမသိအခုတည်းဆိုကြီးရှင်းနေတယ်မယ်အဲ့ဒါမှဒါဘုရားစကားကိုဘာသာပြန်ပြီးနေပဲဘုန်းကြီးရဲ့ထွန်းလုံးပါဘာလဲဘုရားဟောစကားကိုဘာသာပြန်ပြီးနေ ကတော့တက္ကမကွာသက်လို့နေရမယ်။ငါ့ကွာစိတ်နဲ့တောင်းရောက်ရောက်မရောက်ပါစိတ်နဲ့ဒီဝင်သက်ထွက်တဲ့အပေါ်မှာပဲအစိုက်တာကြက်သက်လို့သူရှုနေတဲ့အဲ့လားသူရဲ့တရားနဲ့အရှုခံနဲ့ရှုနေရအဲ့လိုကြီးကိုကြိုက်နေရမယ်။တမန်မြတ်ဘုန်းကြီးခဏခဏပြောတယ်အစင်လားတိတ်အာကြီးတယ်။တတိယအသိအာကြီးတဲ့ခါကျတော့တခါလေးမှာဘာရဲ့လို့လဲမဟုတ်ဘူး။ ဘာမှမဟုတ်ဘဲနဲ့နာမည်ကြီးတယ်လည်းပဲသူကတကယ်အဲ့တော့ပါသွားတာကိုလည်းနားလဲတာတော့မဟုတ်ဘူးနာမည်ကြီးတယ်ဆိုပြီးတော့ဘာသွားရှာပြောပါလေရောက်တော့ပါမလဲမရလားဘူးမမရလားလည်းပြင်ကိုယ့်ဘက်ကတော့ပါသွားသေးတယ်မပြောရင်ဘုန်းကြီးတို့တော့ပင်ပန်းနဲ့မျောနေလို့ကလည်းပါမှမရလားလည်းမရလားလည်းတလည်းရလည်းမရကြဘူးမပြောရင်တက္ကသိုလ်ကိုယ့်ရဲ့ဘာသာကိုဗုဒ္ဓဘာသာကိုစိတ်လွန်စားနေတဲ့သူတွေနားလဲတ
Bama Mayajan. Elamovena distant and Nato, the Jewel. The Seattle lived with me and we were moving distant and Nato, we were at Seattle, a double and a pooms on, and she did have the truth. But Namajilo go and she did so we don't look at Mala. Neighbor near Bama said they. The pony bureau of a pitigate at the valley for Piamu Vina. ကြည့်ရလကားလေဘုန်းကြီးတို့အသက်နဲ့အသက်ကြီးတဲ့နဲ့ဉာဏ်ကြီးတဲ့နဲ့ပြိုင်လို့ကြီးကြတယ်ပြိုင်လို့ကြီးစေတယ်ကိုတော့ပဲလေဟုတ်လေပဲကဲမေးမယ်စာပြီးတော့မေးပါမယ်နော်စာပြီးတော့မေးပါမယ် Sabido, leave a man, chance of your pony, not a yoga.
ยอมเลยสักครั้งสักหาจะยอมป่ะไมโครโฟนเนี่ยเหยียบไปเลยไปไม่ทันเนี่ยซ้อนมาซ้อนมาเนี่ยเหยียบไปแล้วไปไม่ทันเนี่ยเหมือนอะไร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 ไปไม่ทัน
care more. ยิ่งเลยโอ้มาเยอะเลยแล้วมันต้องไปทางที่เราไม่จ้างจ้างสาวเนี่ยก็มาโม้เราไม่ได้เลยไม่เลยนะมาชีวิตเราไม่ใช่เองชิมาสู้มีรูปแบบเยอะแต่ถ้าว่าเราไม่จ้างสู้รู้แต่ก็ได้แกโดนดีเท่าดีเท่ามาโดนซูมมันลงสิมันลงเดี๋ยวจะกลับมาลงซับสิมันลงซับสิไปก็ได้แกน่าทำมาน่าทำมาลงสิเลยไหมน่าทำ ตาวิเตตาสระโทมิเตเตเตวิเดตมาสงสัยเอ็นออกมาตาวิจาระสระอาจารย์ออกมาสิไปไหนไม่ได้สักที่เราได้พูดสุนีโดชีวิเวจะสุดะตามเราไม่บ้ามามาลาดูเอริเอชัยมาตามเราไม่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 มาลาดูเอริ
ဘယ်လိုဘီရောပြည်ရနဝဇုတတ်တော်ဒုက္ခရေငါလာဥကင်းစိုးလဲဥကင်းစိုးလဲနဲ့ရှဲနေကြကြတဲ့ကြာခဏနေအဲ့လိုရထက်တယ်မှာတေချာချိန်လာတဲ့နာဟောပဇာယောကုန်းမှာမလုံးတဲ့မြတ်တော်ကထက်တယ်တေချာချိန်လာတဲ့လောက်စားပြီအဲ့ဒါတာဝိတ္တကတာဝိတ္တကဝေလီဖြစ်လီဘမပရဝေလီတာဝိတ္တကဆိုတာဝေလီဖြစ်လီဘမစိုက်ပါဗျာတာဝိစာရဆိုတာဆက်တဲ့ရှုနေတာဗျာ အဲ့ဒီမှာဆက်တဲ့ရှုနေချိန်မှာလောဘဒေါသမောဟရဲ့ကျိုးဆယ်ပြီးပြီးဒုက္ခရဲ့ဖြစ်နေပါတယ်ဟာအဲ့တော့ပထမဆုံးဖြစ်နေပါတယ်ဗျာအဲ့ဒီမှာဝိဝိစိတာဆိုတဲ့ကံကုန်လေကိုလုံးထိတ်သုံးနေပါတယ်ဗျာအဲ့ဒါဆက်ရှုလို့ရှိရင်လိမ္မာကိုအာယုပြုနေပါတယ်ဗျာအဲ့ဒါပြီးသွားရတာပြီးသွားပါတယ်ဒါတော့မှတမတမ်းဘုရားတနာနေလို့နေနေပြောတာဒါနေပြောမှမဟုတ်သေးဘူးဗျာ ပါပါလေပြတ်တော့ခါမပါတော့ပါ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 လေလောက်ပါလေပြတ်တော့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 ပါပါလေလောက်ပါလ
ဝိပဿနာရှုရင်ပြည့်စုံစေလေဝိပဿနာရှုတော့အဲ့ဒီဖြီတိဒုက္ခလေးကိုခန္ဓာဖွဲ့ခန္ဓာဖွဲ့တော့သင်္ခါရခန္ဓာဖြစ်တကယ်ခန္ဓာပြီးတော့ဓမ္မနုပဿနာနဲ့ရှုဓမ္မနုပဿနာရှုပါခင်ဗျာအဲအော်ပြီအဲတော့ပြောရကဲတို့ထဲကသုံးယောက်ပြီးသားရေဇုံးဘက်ကိုလှည့်မယ်ဇုံးဘက်ကိုလှည့်မယ်ကဲတကားတန်းကိုအရင်ဆုံးဖြေပါမယ်ခုမှတော့မိုက်ခရိုဖုန်းဖွင့်နေပြီလူလေ Tau y te da, tau y sa da.
Who is
Oh, yeah. With that thing, you got it. How did that? ทีนี้มาติโอยตมะเนี่ยเล็บติตมะปွာราเอ้อติโอยตมะอ่ะดาโหถ่ายเย็นมั้ยไม่ชุบตัวไม่ชุบเว้ยเนี่ยถ่ายเย็นเนี่ยไม่รู้ไปมาไม่ไปว่าไม่ไปหรอกถ่ายชุบละเนาะเนี่ยปิติเลยบาเนี่ยเนาะอนิจจังเลยทุกข์เลยอนิจจังเลยตัวคันธ์ภพเลยสรุปว่าติสาตัดทาเลยตัวคันธ์ภพก็ปณีเปลี่ยนน่ะอุปมาตัดชุบเลยสรุปปิติก็เลยอนิจจังเลยทุกข์เลยอนิจจังเลยเอ้อแล้วตูรู้ปอลาได้ปิติปอลาได้ทุกข์ปอลาได้อนิจจังอนิจจังเราดาวช
ဘုရားကိုယ်တော်ကပေးခဲ့တာဒါကဘုန်းကြီးသစ္စာမြတ်ထွင်းနေလေမဟုတ်သစ္စာမြတ်တော်ရဆရာတော်နေလေမဟုတ်ဘုရားကိုယ်တော်ကပေးခဲ့တာကိုဘုန်းကြီးတို့ကဘာသာပြန်ပြတင်းရမှာမှတ်သားကြတာဒီ ပုရိမစိတ်စိတ်စိတ်ပြီးတိနဲ့ဒုက္ခလေးနှစ်ခုကြီးလိုက်ပြီးတိတိလည်းရှုရင်အိစာဒုက္ခလည်းရှုရင်အိစာအဲ့တော့အနက်ကပီတိဒုက္ခပြီးဘာလဲဆိုတာကလိုရင်းလားအိစာမေဘောလိုရင်းလားအိစာမေဘောလိုရင်းပါလားအဲ့ဘုန်းကြီးကလည်းပြောလို့ပန္တိကိုပန္တိမန်တိပြီးတော့စားလာတယ်မသိဘဲနဲ့စားတာဘောင်းတာတော့လည်းကောင်းတာပဲသို့တော့ပန္တိပဲလို့တိပြီးတော့စားတာတော့မပြေဆုံးဘူးပြေဆုံးပါအဲ့ဒီလိုပြေဆုံးစေဖို့ကဘု
ဒီနေ့ကတော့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 
ကိုယ်ဘုန်းကြီးကတော့ဘောပေါက်လားအဲ့ဒါပေါ့လေပါပဲဖြစ်ဖြစ်ရှုတိုင်းအိဋ္ဌာဖြစ်ရင်ဝိပဿနာတမေရလေလို့ပါရမှာပါတယ်။ဟာဒီပီတိလေးကိုစိတ်ထဲပေါ်တာပဲပီတိလေးကတော့တရားရှုလေလို့ကျင်းလို့နေဆိုတော့တခါလေကျက်သိနေထားလို့ယနေ့မှအေးလို့အဲ့လိုတခါလေတပုတ်ချလို့ကတော့ပီတိပဲဟဲ့လား။
ไอ้ตัวโหจะปิติสรังงาหมู่ตรงชื่อได้อ่ะโหดาเตเสยเกี่ยวมั้ยตัวอะไอ้ตัวนี้ปิติเล็กๆจี้แล้วตัวโหจะรู้ชื่อเลยได้วินกัมโบเนี่ยแล้วกินเสร็จเลยอกุตุเลยแล้วไม่ลาอุ๊ยสรุปผิดนะสรุปฉะละเนี่ยโอ้งาดาลิเนี่ยดิโลไว้ชื่อเนี่ยก้าวมาดิโลไว้มาตลอดชื่อเนี่ยก้าวมาโหลเสยจะมาผิดละฉะละเนี่ยแต่ว่าไอ้เฉยมาพวกนี้รู้วิปัสสนาธรรมบาโลมาเลยอ๋อมาดิโลไว้ชื่อเนี่ยก้าวมาเป็นเปียวๆดีทุกข์สร
ပြတ်တဲ့သဘောဖြစ်တဲ့တော့ငါအထုတ်တဲ့ချိန်လဲအထုတ်လဲမှာပေါ့အမထုတ်တဲ့ချိန်လဲမတန်းနိုင်ဘူးပေါ့အထုတ်တဲ့ချိန်လုတ်ဖြစ်သွားရင်အဲ့မှာပါလေအလဲလန်းကြောင့်လုတ်တာလေအလဲလန်းကြောင့်လုတ်တာလေမဖြစ်နိုင်နိုင်ဘူးဖြစ်နိုင်ရမယ်ဖြစ်နိုင်နိုင်ရုံမဖြစ်နိုင်ဘူးလို့ဖြစ်အောင်လုပ်ဖြစ်နိုင်တာလဲမဖြစ်နိုင်ရဘူးလေအဲ့လိုလုတ်တဲ့တကယ်တော့အဲ့တော့လက်ဘဝကပုံ
ဒီနေ့ကတော့လည်းဖုန်းဖုန်းမင်းရံပြန်မပြောတတ်တာပဲရှိတယ်ဆိုတော့ငါဘာမှမသိတော့ငါနားတော့လည်းဖုန်းဖုန်းမင်းရံပြန်မပြောတတ်တာပဲရှိတယ်ငါလည်းပြန်ဆိုအဲ့လိုချုံတတ်သွားတာအဲ့တော့လည်းဘာမှမလုပ်ရဘူးဒါနားတော့လည်းလေတယ်ဖုန်းဖုန်းမင်းရံပြန်မပြောတတ်ဘူးငါဘာလို့မှမသိတော့ဒါကြတဲ့ကိုလမ်းကြောပိတ်ပြီတော့ကိုလည်းမဝင်သေးသေးထွက်သေးလေးရနော်မြန်မာစကားနဲ့ဝင်သေးထွက်သေးရှိလို့တောက်
ကာမဂုဏ်တွေကိုလိုချင်လို့မရရင်စိတ်ချတတ်တဲ့ဒေါသလာလို့ရတယ်လားမရဘူးနောဘမရဟဲ့လားအဲ့ဒါဘုရားဘာသာဖြစ်လို့မရတာမဟုတ်ဘူးဘယ်ကောင်းလို့ဘယ်လူမျိုးလို့ဘယ်ဘာသာဝင်လို့ကာမဂုဏ်ဝင်လို့ရတယ်မရဘူးနောဘမရဟဲ့လားအဲ့ဒါဘုရားဘာသာဖြစ်လို့မရတာမဟုတ်ဘူးဘယ်ကောင်းလို့ဘယ်လူမျိုးလို့ဘယ်ဘာသာဝင်လို့ကာမဂုဏ်ဝင်လို့ရတယ်မရဘူးအဲ့ဒီလောဘဒေါသမနှကောင်ကြောင့
ဒီနေ့ကျွန်တော်ပြောရတဲ့စကားတန်တော်ပြီးလို့ဆိုနေတယ်။နော်အဲ့တော့ကိုကျင့်စဉ်နဲ့ကိုကျင့်စဉ်နဲ့လို့တော့တယ်။အဲ့တော့ဒီနေ့မှာခေါင်းကြီးအင်္ဂလိပ်လိုစင်ထားတာလည်းရှိတယ်။တော်တော်လည်းမဒီမှာနေရာသိမ့်မလို့လို့မထည့်ထားတော့နော်။အဲ့တော့ဘုရားပါတော့လည်းဆိုတော့ဝိဝေကဇာလို့တောင်းတာ။ဒီကနေ့ပြောရတဲ့စကားတန်တော်ပြီးလို့ဆိုနေတယ်။နော်အဲ့တော့ကိုကျင့်စဉ်နဲ့ကိုကျင့်စဉ်နဲ
Tamita Apshin Ho Charo Muge Bhavetati